အားလုံးမင်္ဂလာပါဗျာကျွန်တော်ရဲ့တကဏီရဲ့ channel ဆိုတဲ့ YouTube channel လေးကနေပြီးတော့ပြန်လည်ပြီးကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့မိတ်ဆွေတို့ကိုကျွန်တော်ဘာကြောင့်လာမြောက်ပြီးမှလဲဆိုတော့ကျွန်တော်ဒီ2023အတွက်ကျွန်တော်တို့ခြေကဏ္ဍတကွာထဲတော့ငွေရမယ်ဆိုတဲ့ခြေကဏ္ဍကိုကျွန်တော်ကချပတ်ပြီးမှဖြစ်ပါတယ်အဲဒီခြေကဏ္ဍက3နှစ်ဆက်တိုင်းမှတ်ထားတာပေါ့နော်အဲဒီနည်းလေးနဲ့ကျွန်တော်ကချပတ်ပြီးမှဖြစ်ပါတယ်ဒါကြောင့်ကျွန်တော် channel ကိုဒီမှာတကယ်ကြီး channel ဆိုတော့အမှ subscribe အနေနဲ့ရှိတယ်အကောင့်လေးမနေရသေးလို့ရှိရင်တစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဘေးရ notification ခေါင်းနှိပ်ပြီးတော့ all ဆိုတာလေးကိုနှိပ်ထားပေးပါဗျာပြီးရင်ဒီ video လေးကိုကြည့်နေတယ်လို့ရှိရင် like လေးတစ်ယောက်တစ်ချက်နှိပ်ပေးခဲ့ပါဦးနော်ပြီးရင်ကျွန်တော် channel ကဘေး video ပဲကြည့်ကြည့်အခုကြည့်နေတဲ့ video ပဲကြည့်ကြည့် VPN တစ်ခုခုခံပြီးတော့ like ရောက်ကြည့်ရှုလို့မြင်ရခဲ့ကြပါခင်ဗျာကဲဒါဆိုကျွန်တော်တို့ channel ရဲ့မှာတင်ဆက်ပေးမယ့်အကြောင်းအရာလေးကျွန်တော်ဆက်လိုက်ကြအောင်နော်ကဲအားလုံးကို channel ရဲ့နေပြီးတော့ပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ကတော့ဒီဗီဒီယိုလေးနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ဒီတပ်ပုံလေးနဲ့ကျွန်တော်ကပြန်လည်ရှင်းပြပြမယ်ပေါ့နော်ဒါပေမဲ့ကျွန်တော်အစတော့ကျွန်တော်ဗီဒီယိုပုံစံလေးနဲ့ကျွန်တော်ကပြင်မာချပြပြီးထုတ်ပြမလို့ပဲဒါပေမဲ့ကျွန်တော်ဒီလိုလေးကပို့ပြီးတော့မိတ်ဆွေတို့နားလည်မယ်ထင်လို့ကျွန်တော်ကအခုလိုဒီစာအုပ်လေးပေါ်မှာကျွန်တော်တို့ကဏ္ဍလေးရေးမယ်ပြီးတော့ရှင်အကြောင်းအရာလေးကိုပြောပြပေးဖို့အတွက်ကျွန်တော်ဒီအန်လေးစီစဉ်လိုက်တယ်ပေါ့နော်ကြည့်ရို့ကျွန်တော်ဒီမှာတနေ့လုံးစာအတွက်မွေးရမယ်2023အတွက်တကွက်တဲသောခြေကနန်းကိုကျွန်တော်ကဒီပုံစံနဲ့ပြရမှာဘာလို့ဘလို့လဲဆိုတော့သူကအရင်နှစ်ကနောက်ဆုံးထွက်ခဲ့တဲ့ 3D ကနန်းကိုကျွန်တော်ကကို3လုံးကိုပေါ့နော်ကိုဆိုတဲ့နံပါတ်ကိုပေါင်းမယ်ပေါင်းလာရဲ့ပေါင်းလာပြီးတော့ရလာတဲ့နံပါတ်ကိုကျွန်တော်တို့ကနောက်နှစ်မှာပြန်ပြီးတော့ယူမှာဖြစ်ပါတယ်ကြည့်အောင်ဆိုကျွန်တော်တို့ကအရင်လုံခဲ့တဲ့3နှစ်ကကနန်းဆိုတော့ကျွန်တော်တို့ဒီမှာ2019ပါနော်2019ကကဏ္ဍကိုကျွန်တော်ကပြန်ပြီးရယူမယ်2019ကကဏ္ဍကနောက်ဆုံးမှာနှစ်ကုန်မှာထွက်တဲ့ကဏ္ဍက5-1ဆိုတဲ့ကဏ္ဍကိုထွက်တယ်နော်အဲဒီက5-1ကိုကျွန်တော်တို့ပါပေါင်းမှာလေ6ဆိုတဲ့ကဏ္ဍကိုပေါင်းမှာနော်အဲ့တော့ဒီမှာကျွန်တော်တို့ပေါင်းထားတဲ့ကဏ္ဍရလာပါကဲအဲ့ဒါကျွန်တော်တို့ဇာတ်လေးကိုဆုံးဆွဲပြပေးမယ်ဒီမှာနှစ်ကုန်ထွက်ခဲ့တဲ့ကဏ္ဍက5-1နော် 5-1 အဲ့ဒီက5-1ကိုကျွန်တော်ဒီမှာ6ဆိုတဲ့ကဏ္ဍပေါင်းမယ်အဲ့မှာ6ရဲ့1ရဲ့ပေါင်းတော့3ညပြီးလို့ရှိရင်ဒီမှာ4ရဲ့9ရဲ့ပေါင်းတော့ကျွန်တော်3ဆိုတဲ့ကဏ္ဍရရှိတယ်။ပြီးလို့ရှိရင်ဒီမှာ5ရဲ့ကျွန်တော်9ရဲ့ဆိုတဲ့ကဏ္ဍကိုပေါင်းတဲ့အခါမှာကျွန်တော်3ဆိုတဲ့ကဏ္ဍရရှိပါလိမ့်။အဲ့ဒီတော့ကျွန်တော်ဒီမှာ2019နှစ်ကုန်ကထွက်ခဲ့တဲ့5-1ကို3လုံးပေါင်းတာက4-3-3ဆိုပြီးတော့ကဏ္ဍရရှိပါတယ်။အဲ့ဒီက4-3-3ဆိုတဲ့ကဏ္ဍက2020မှာ4-3-3ဆိုတဲ့ကဏ္ဍကိုကျွန်တော်တို့ရူတီကဏ္ဍထွက်သွားပါတယ်ဗျာနော်။အဲ့ဒီကကျွန်တော်တိုက်ဆိုင်မှုလေးနဲ့အတူကျွန်တော်တို့2020နှစ်ကုန်မှာထွက်ခဲ့တဲ့ကဏ္ဍက6-8ဗျာ။အဲ့က6-8ကိုနှစ်ကုန်မှာထွက်ခဲ့တဲ့6-8ကိုဒီမှာ9-3လုံးပေါင်းဝင်ပြန်နော်အဲ့တော့ပေါင်းတဲ့ရလဒ်ကကျွန်တော်8ရဲ့ခွန်ရဲ့8ရဲ့9ရဲ့ပေါင်းတော့ခွန်ဆက်ကတော့ရရှိတယ်9ရဲ့2ရဲ့ပေါင်းတော့1ဆိုတဲ့ကတော့ရရှိပါတယ်6ရဲ့5ရဲ့ပေါင်းတော့51ခွန်ဆိုတဲ့ 3D ကဏ္ဍလေးရရှိပါတယ်အဲ့ဒီက51ခွန်ရဲ့ကဏ္ဍကကျွန်တော်2021နှစ်ထဲမှာပေါ့နော်2021မှာကျွန်တော်တို့အဲ့ဒီက51ခွန်ဆိုတဲ့ကဏ္ဍလေးကကျွန်တော်တို့ထွက်ပါတယ်ဗျာနော်အဲ့မယုံလို့ရှိရင်မစ်ဆိုဒီကဏ္ဍ 3D ထွက်ကဏ္ဍကျွန်တော်တို့ဒီမှာဟိုပြက်ကလေးမှာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ဒီဇရားလိုက်မှာဖြစ်ဖြစ်ကျွန်တော် 3D ကဏ္ဍတော့ကြည့်လိုက်ပါအဲ့တော့ဒီထွက်စစ်တိုင်းထွက်လာတဲ့51ခွန်ဖြစ်ပါရဲ့နော်အဲ့ပြီကျွန်တော်2020ပြီးလို့ရှိရင်2021ကိုတွားလိုက်အောင်နော်2021တော့ကဆိုရင်sorry ကျွန်တော်ဒီမှာ2021ရေးထားပါမယ်နော်2021ရေးရမယ့်ဟာဒီဘက်မှာနော်အဲ့ဒီမှာစပြီကျွန်တော်ဒီအပေါ်ဟာမကြည့်နဲ့နော်အောက်ကဟာအရင်ကြည့်ပါ2021နှစ်ကုန်မှာထွက်ခဲ့တဲ့ကဏ္ဍက3-6-8ပြန်နော်ဒီမှာနော်3-6-8အဲဒီကနှစ်ကုန်မှာထွက်ခဲ့တဲ့3-6-8ကို9-3လုံးဒီမှာပေါင်းမယ်ဗျာနော်9-3လုံးပေါင်းမယ်အဲတော့9-3လုံးပေါင်းလိုက်ရလက8ရဲ့9ရဲ့ပေါင်းတော့90ကဏ္ဍရရှိတယ်6ရဲ့9ရဲ့ပေါင်းတော့5ဆိုတဲ့ကဏ္ဍရရှိတယ်3ရဲ့9ရဲ့ပေါင်းတော့90ကဏ္ဍရရှိပါတယ်အဲက950ဆိုတဲ့နော်ကဏ္ဍလေးကကျွန်တော်ဒီမှာ20202022เนาะဒါကမိတ်ဆွေတို့ကျွန်တော်ကဏ္ဍရေးထားတာကျွန်တော်2022ဖြစ်ရမှာเนาะဒါ2022ပါကျွန်တော်အပေါ်နဲ့အောက်နဲ့ရေးမယ်ဆိုပြီးကျွန်တော်အပေါ်နဲ့အောက်နဲ့မားရေးရဖြစ်တဲ့အတွက်ကျွန်တော်ဒါ2022ဖြစ်ရမှာเนาะ2023ဆိုရင်မားပါတယ်2022လို့ရေးထားရမှာเนาะ2022မှာထွက်တဲ့ကဏ္ဍက5-9ဆိုတဲ့ကဏ္ဍရရှိတယ်အဲဒီက5-9ရဲ့ကဏ္ဍက2022မှာရုပ်5-9ဆိုပြီးကဏ္ဍထွက်တယ်ပေါ့เนาะအဲဒီက5-9 2022မှာရရှိတဲ့ကဏ္ဍကိုကျွန်တော်က2023မှာ3မှာဖြစ်တဲ့အတွက်အဲ့တော့2022နှစ်ကုန်ထွက်ခဲ့တဲ့ကဏ္ဍကမယ်နော်196အဲဒီက2022နှစ်ကုန်မှာထွက်ခဲ့တဲ့196ကိုဟိုဒီမှာ93လောက်ပေါင်းမယ်ဗျအဲ93လဲပေါင်းလိုက်ရလက်က6ရယ်9ရယ်ပေါင်းတော့5 9ရယ်9ရယ်ပေါင်းတော့10 9ရယ်10ရယ်ပေါင်းတော့ညအဲ့တော့385ဆိုတဲ့ကဏ္ဍကိုကျွန်တော်တို့2023မှာကျွန်တော်တို့မွေးထိုးအနေနဲ့
ထိုးပါမယ်ဗျ395ကိုကျွန်တော်တို့ရောင်း23တနည်းလုံးမှာမွေးပါမယ်23တနည်းလုံးမှာကျွန်တော်တို့မွေးထိုးကဏ္ဍအနေနဲ့ကျွန်တော်ဒီကဏ္ဍထွက်မယ်လို့ကျင့်သိပေါ့လို့ပြောတာမဟုတ်ဘူးကျွန်တော်တို့ရှိရလေးတိုက်ဆိုင်ခဲ့တဲ့3နှစ်ဆက်တိုင်မှန်ခဲ့တယ်ဒီဖော်မူလာဆိုင်နဲ့အတူကျွန်တော်ကဒီမှာဒီကဏ္ဍလေးကိုကျွန်တော်တို့လာရောက်ချက်ပြပေးခြင်းပါတယ်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးတဲ့အတွက်မင်းစတို့ကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ကျွန်တော်ထိုးတယ်လည်းပေါ့ပြပေါ့တယ်လည်းမင်းစတို့အလူတန်းလို့မြန်မာလုံးနိုင်ပါစေနော်ကဲဗီဒီယိုလေးကိုကျန်နေတက်လို့ရှိရင် like လေးတစ်ယောက်တစ်ချက်အားပေးခဲ့ကြပါဦးဗျာနော်ကဲ next video မှာကျွန်တော်ပြန်လည်ဆုံးလို့ကြမယ် channel လေးကို subscribe နဲ့ပြန်ထားခဲ့ကြပါ